ိမသိမချောင်းမင်းပလင်လေးပြက်ပြုံမဲ့ RMG တက်ကူတို့တစ်ဖက်တပီးတော့ rap ကိုဆက်ကာယံကတနက်လို့ထွက်ခန်းစားချက်ကိုအခြေခံပြီးချင်းနေထုတ်ကထက်ကိုတက်ဘက်တရီဆိုအကြောင်းလုံး2020မှာဆိုတချို့နောက်ကွယ်ကရှိုးတာများလို့နှစ်ယောက်ကျွေတာပြုတ်မင်းတို့ဖြက်လန်းတော့ဖြစ်မလာတော့ပေါက်ကွဲလဲမပြနဲ့မတို့ကအစ်စစ်ဒီလဲလျှောက်ဖို့တယောက်ထဲလဲရတယ်မင်းတို့ပိုင်းမတော်မင်းကိုဖျားတဆူလို့ကိုးကွယ်လဲမင်းအတန်နဲ့မင်းတချင်းနေနားပူလို့ဆိုးရဲနောက်တက်လဲစောက်ပေါလို့ပြဘွားတူကိုချိုးဖဲအဲ့တော့ genius တွေဆွဲခေါ်လဲမင်းကအချလူလို့မျိုးပဲဟာတချို့ကတလန်းပြေးတာမညပုံသက်အသေးအစ်စ်တွေမှန်းမတွေးတာများငါတို့ရဲ့မန္တလေးညာကအချစ်အလွမ်းဆွေးစားသားမှာခရရန်နေမှာဆလန်းလေးပါပါတော့နေပေါင်းတုံကလန်းကြီးရှာရဟာဒီ family ဒီဘက်ပိုင်းနေမှာငါတို့လဝချင်းရိုက်နေစီချစ်တဲ့ right ဖွဲ့ရှာအဲ့လိုစီလုံးချင်းအင်းအားထားပြီးသွားတယ်ဟိုးထိတ်တစ်ဖက်စီအမျိုးမျိုးကျွဲတော့ Mr. Tom မှာငါ့ကိုခိုးချိတ် crush မိုးချိုးလျက်စီမြမင်းကောင်းမတဲ့တဲ့ချပြီးတော့ပြက်စီသွား yeah မိုးချိုးလျက်စီမြမင်းကောင်းမတဲ့တဲ့ချပြီးတော့ပြက်စီသွားစကားမများနဲ့အလုံးနဲ့တက်တည်ပြ bro စကားမများနဲ့အလုံးနဲ့တက်တည်ပြညင်စကားမများနဲ့အလုံးနဲ့တက်တည်ပြမင်းကမ်းမမြနဲ့လုံးနဲ့တက်တင်ပြ what ဆက်ချော်လာကသေးသွားကြောင့်ငေးပြရက်စက်တွေတက်တာလာပြမကြိုက်တဲ့ကောင်လို့ဘယ်လာမလိမ့်တော့မျက်နှာငါမလန့်ငါတို့ရဲ့ပြင်နာစာမြဟောက်ပြိုက်ရမင်းမှကြောင်းရှိမိုက်စကန်နဲ့တွေးကကြောင်းတိမင်းကိုကိုွယ်တယ်ဘိုးဘရဲ့တွေးပါချောင်းစီအဖေအားကိုနဲ့တွေးစားတဲ့သားပေါက်ဖင်ပြတဲ့ကိုပြင်ပြတို့တဲ့မြင်မတို့တဲ့ချက်ကြောင့်မင်းတို့ဘလုံးငါကိုစိတ်ဓာတ်လိမ့်ချင်းမင်းတို့လိုပိတ်တာတွေရှိတဲ့မိစ္ဆာတွေလက်ပုကာတာတွေရုပ်မင်းလွယ်လွယ်နဲ့တက်လို့မြတ်ငါတာလေတခုရှင်အားလာတယ်မို့ငါလိုជីជីဖောက်တာမျိုးဆိုချင်းရင်စီးတီ6ခါမျိုးမစ္စကွတ်နဲ့စီးတီမပေါက်တာမျိုးတော့ဖြစ်တဲ့နဲ့ငါချင်းနေမင်းပိုင်တဲ့ဒီအတီးတီရောက်တာကိုတော့တီးမီလောက်မှာပြမင်းတချင်းကမင်းစင်ပါဝင် PC 6000ဆိုမင်းလို့ဆော့ချစ်ချင်းတို့ကြော့ချစ်မှာဝစ်ဆောက်ဝဲဘူကီတာပြီးတင်းမနဲ့မလွင့်နဲ့ DJ ဆိုတာနဲ့လည်း OK သွားပြီးငါတို့တန်ပါဝါလိုချင်လို့အာမြင့်ကဆိုတဲ့ငါကရနာကစ်လို့မွေတော့မှမင်းတို့ရဲ့ကဘာတက်ပါပြို့လဲ yeah အချင်းကတော့ Westco လို့ပြောခုတော့ data စင်းလေးနဲ့မင်းပေးကမရေပါကလေးလေးမင်းကိုတချင်းနဲ့ဆဲကရေးပေးလဲငါ skill ကိုမိဖို့မိုးနဲ့မြေလို့တကယ်ပါဝေးနေတဲ့မင်း free side ဆောင်းနဲ့ကျွဲလာတဲ့နေ့မင်းအိမ်တဲ့ထိလဲလာစင်းပေးမယ် Mojo Lia Simia မင်းကောင်းတဲ့တဲ့ချပြီးတော့ပြက်စီသွား yeah မိုးချိုးလျက်စီမြမင်းကောင်းမတဲ့တဲ့ချပြီးတော့ပြက်စီသွားစကားမများနဲ့အလုံးနဲ့တက်တည်ပြ bro စကားမများနဲ့အလုံးနဲ့တက်တည်ပြညင်စကားမများနဲ့အလုံးနဲ့တက်တည်ပြမင်းစကားမများနဲ့အလုံးနဲ့တက်တည်ပြ what